တကယ်လွတ်လပ်မှုအစစ်ဖြစ်တဲ့ဖြစ်တိုက်တဲ့လွတ်လပ်ခြင်းဆိုတာတစ်မျိုးပဲရှိတယ်။ဒီလိုလွတ်လပ်ခြင်းမျိုးကိုဘယ်လိုရနိုင်တယ်လဲ။ကိုယ့်ကိုယ်ကိုတင်းကျုပ်ခြင်းအဖြစ်ပဲရနိုင်ပါတယ်။ဘဝမှာဘာတွေကိုရွေးရင်ကောင်းမလဲ။ကိုလိုချင်တာဘာတွေလဲဆိုတာကိုအရေးမထားပဲဘယ်အရာတွေကိုဆွတ်လွတ်နိုင်တယ်လဲဆိုတာကိုသာအလေးထားဖို့လိုပါတယ်။ဒါကသာလွတ်လပ်မှုအစစ်ဖြစ်တယ်။ဒီအရည်သွေးသည်သာလျှင်တစ်ခုတည်းသောလွတ်လပ်ခြင်းဖြစ်တယ်။အာယုံလွှဲစရာတွေဆိုတာပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေမှာပဲ။တာယာမှုဆိုတာကလည်းတထင်ကပဲ။ရွေးစရာတွေများနေယုံနေလေ၊ဒိဗ္ဗေပို့ပြီးတော့ပြည့်စုံမလာဘူး။သို့တော့ခမယာဘဝမှာငါဘယ်ယာတွေကိုတော့ဆွလွတ်မယ်၊ဘယ်ယာတွေကိုတော့လက်လွတ်ခဲ့မယ်ဆိုတာကိုတော့အမြဲရွေးလို့ရနေပါတယ်။မိမိစန္ဒတွေကိုညှဉ်းဆန်ခြင်းဆိုတာဘဝရဲ့လွတ်လပ်မှုကိုတိုးမြင့်ပေးနိုင်တဲ့အခုဒီသောအရာဖြစ်ပါတယ်။ကိုယ်စံတာမှန်သမျှကိုဖြည့်ဆည်းပေးနေလို့မရပါဘူးမလုတ်ချင်တာတွေကိုလည်းလုတ်ဖို့လိုပါသေးတယ်နေတိုင်းအကစားလုတ်လေးချင်ကန်းလုတ်ပင်မမှာပဲနာကျင်မှာပဲဒါပေမဲ့ဒီနာကျင်မှုတွေကြောင့်ခမရရဲ့ကိုယ်ခန္ဓာပေါ်ပါလွတ်လပ်လာတယ်မဟုတ်လားပိုပြီးတံမာလာတယ်ပိုမြန်လာတယ်ပိုပြီးတော့လှုပ်လှုပ်ရှားရှားလှုပ်လို့ရလာတယ်လုပ်ငန်းဝင်မှာစံတာကိုကိုကျင်တရားနဲ့ထိမ့်ပြီးတမာတမက်ကြအောင်နေတဲ့အခါနောက်ပိုင်းလုတ်တွေချဖို့ကိုလွတ်လပ်သွားတယ်။ဘယ်လုတ်ကမှမကြောက်တော့ဘူး။ကိုပိုင်းလုတ်လုတ်ဖို့လဲရဲရင်လာတယ်။လူတွေနဲ့ပွင့်ပွင့်လင်းလင်းပြောဆိုဆက်ဆံတဲ့အခါကတိကောက်ဖြစ်ရတာတွေရှိရင်ရှိမယ်။ပြောရကတ်တဲ့စကားတွေလည်းရှိနိုင်ပါတယ်။ဒါပေမဲ့ဒါတွေကိုအန်ကျိတ်ပြီးရဲရဲရင်ရင်ပြောဆိုဆက်ဆံရင်ဘသူကမဆိုစကားပြောရဲလာပဲ။ဒီမှုဘဝင်းကျင်မှာပိုလွတ်လပ်တဲ့လူမျိုးဖြစ်လာမယ်။ကိုယ့်အကျိုးသူ့အကျိုးအလဲလို့ရလာမယ်။ကိုယ်ခံယူချက်နဲ့သူ့ရဲ့တန်ဖိုးထားမှုတွေကိုလည်းပြည့်ယူရဲလာမယ်။အခုချက်ချင်းကိုလွတ်လပ်သွားခြင်းရင်တော့လွယ်လွယ်လေးပါ။ခမားကိုခမားကန့်သက်ချက်တွေတတ်မှတ်လိုက်။မနှဆောဆောထားဖို့ဆုံးဖြတ်ကြည့်။အဲ့ချင်းကိုကန့်သက်လိုက်။နေ့လည်မတိုင်းခင်အထိဆိုရှယ်မီဒီယာတွေမသုံးဘူးမကြည့်ဘူးလို့တားမြစ်ကြည့်။ဒီကန့်သက်ချက်တွေကြောင့်ခမားပုံပြီးလွတ်လပ်လာလိမ့်မယ်။အချိန်တွေပိုရလာမယ်။သတိပြုစရာတွေရော့သားတဲ့အတွက်တွေ့ကြုံတစ်တူပိုပြီးတော့အာယုံစိုက်နိုင်လာမယ်။ဒီတားမြစ်ချက်တွေဟာခမည်းရဲ့တိစိတ်ကိုဘန်းနိုင်တဲ့ဖွယ်ဆက်ဆံပေးပါတယ်။ခမည်းစိတ်ကိုအုံချပြီးအလွယ်လန်းကိုမလိုက်စေဘူးပေါ့။အာကစားလုပ်ကိုကတ်နေသလား။ခမည်းရဲ့ယုံဝစ်စုံကိုအာကစားယုံမှာထားခဲ့လိုက်ပါ။ဒါမှနောက်နေ့မနေ့ကြာရင်မသွားမဖြစ်သွားဖို့လိုလာလိမ့်မယ်။အပတ်ကိုသုံးတာပဲအပြင်ထွက်စားမယ်ဆိုပြီးကိုကိုကိုတားမြစ်ကြည့်ပါ။ဒါမှကိုအနီးနားကလူတွေနဲ့ကိုအချိန်ပေးပြီးနေနိုင်လာမယ်။ဆက်လက်ဖြတ်ချင်သလား။ချက်လက်မှတ်တစောင်းရေးပါ။အတိတ်ရကိုပေးထားလိုက်ပါ။ခမားဆက်လက်တောက်တာနဲ့အဲ့ဒီချက်လက်မှတ်ထဲကငွေကိုထုတ်သုံးလိုက်ပါလို့သဘောတူထားလိုက်ပါ။ခမားဘဝရဲ့အိပ်ပယ်ရှိဆုံးသောလွတ်လပ်မှုတွေဟာကိုကိုကိုတန်တက်ချင်းတွေကပဲရလာတာဖြစ်တယ်။ကိုဆွန့်လွရဲတဲ့အရာတွေကသာအမှန်တကယ်လွတ်လပ်ခြင်းကိုယူလာပေးမှာပါကျွန်တော်နဲ့ကျွန်တော်အမျိုးသမီးကြားမှာရှိတဲ့စိတ်ပိုင်းဆိုင်ရာလွတ်လပ်ခြင်းကိုကျွန်တော်ဘယ်နေရာမှာမှရှာလို့မရနိုင်ပါဘူးညီသားတစ်ထောင်လောက်ထားကြည့်ရင်လေဒီလွတ်လပ်ခြင်းမျိုးရမှာမဟုတ်ပါဘူးနေရာတစ်နေရာမှာနှစ်ပေါင်း90လောက်နေနိုင်ခြင်းကရတဲ့အတွေ့အကြုံတွေအမှတ်တရတွေယင်းဤချစ်ခင်ခြင်းတွေတန်ရောစဉ်တွေလွတ်လပ်ခြင်းတွေကိုခကြီးတွေဘလောက်ထွက်ထွက်မရနိုင်ပါဘူး။တစုံတစ်ခုကိုအချိန်ပေးရယူခြင်းဟာအင်မတန်လေးနက်ပါတယ်။အချိန်မပေးဘဲအားမဆိုင်ပဲနေမယ်ဆိုရင်သူ့ရောင်တွေပဲရပါလိမ့်မယ်။လွန်ခဲ့တဲ့ဆယ်နှစ်လောက်ကစပြီးနာမည်ကြီးလာတဲ့အလေးထားတစ်ခုရှိပါတယ်။အမြန်လန်းလိုက်တဲ့အချင်းပါ။တလာတဲ့နဲ့ဘာသာစကားတစ်ခုကိုတက်ခြင်းနဲ့တလာတဲ့နဲ့နိုင်ငံ15ခုရောက်အောင်သွားခြင်းနဲ့တပတ်တည်းနဲ့တိုင်းပညာရှင်ကြီးဖြစ်ခြင်းနဲ့အဲ့ဒီမှာဖြက်လန်းနီးတွေလည်းနာမည်ကြီးလာတော့တာပဲသူကျူမှာဆိုရှယ်မီဒီယာတွေမှာအဲ့ဒီလိုဗီဒီယိုတွေကြည့်ဘူးမှာပါဖြက်လန်းနဲ့လှုပ်ရင်ဘာမဆိုလှုပ်လို့ရတယ်လှုပ်ရက်ချက်တည်ရင်ဘာမဆိုအမြန်တင်ယူလို့ရနိုင်တယ်ဆိုတာတွေပေါ့ဘာကောမှအချိန်ပေးအားဆိုင်မလုပ်ဖဲမြန်မြန်ရရင်မြန်မြန်တည်ရင်တက်ရင်ပြီးရောဆိုတဲ့ခံယူချက်တွေပေါ့ဒါတွေဟာလည်းပဲလွတ်လပ်မှုအတူရောင်တွေပါပဲစိတ်အာဟာရတစ်စက်မှမပါပါဘူးကျွန်တော်တလောကဆောင်းမားတစ်ပုဒ်ထလိုက်ရပါတယ်လူတစ်ယောက်ကအလတွင်မှာစစ်တူရင်ထိုးတာကိုကျွမ်းကျင်အစင်ရအောင်လုပ်ရမယ်ပွားဆို
စိန်ခေါ်ပါတယ်။အတူရင်နဲ့ပတ်သက်တဲ့အခြေခံတွေ၊ဘျူဟာတွေကိုလေ့လာသလားဆိုတော့မလေ့လာပါဘူး။စစ်တုရင်ဆော့ဝဲတွေကအကွက်တွေကိုလွတ်ကျက်တယ်။စစ်တုရင်ကျွမ်းကျင်တဲ့လူရောက်နဲ့တစ်ချိန်ပဲအနိုင်ရအောင်ကစားတယ်။ပြီးတော့သူ့ကိုယ်သူစစ်တုရင်ဆရာကြီးဆိုပြီးတော့ကြွေးကြော်တယ်။တကယ်ကသူနိုင်သွားတာမှမဟုတ်တာ။နိုင်သွားတယ်လို့ထင်ရတာပဲရှိတယ်။အားဆိုင်တယ်လို့အချိန်ပေးတယ်လို့ထင်ရပေမဲ့တကယ်တမ်းကဘာမှအားမဆိုင်ပါဘူးအချိန်မပေးဘူးဖြက်လန်းလိုက်တာပါပဲအတိတ်ပဲရှိတဲ့အောင်ထင်ရပေမဲ့တကယ်ကဘာအတိတ်ပဲမှမရှိပါဘူးလွတ်လပ်မှုအတူအောင်တွေဟာကျွန်တော်တို့ကိုပို့ပို့ပြီးလိုချင်တက်မှတ်စိတ်တွေဖြစ်ပေါ်လာသေးတယ်တကယ်လွတ်လပ်မှုအစစ်မှန်ကပိုင်ဆိုင်မှုအများကြီးမရှိဘဲကျင့်နဲ့နိုင်ဖို့ဆုံးဖြတ်ချက်ဖြစ်ပါလေလွတ်လပ်မှုအတူဟာဘူးရစ်စင်းနဲ့တူပါတယ်ဆွဲတယ်ဘလို့ပဲပိုင်ဆိုင်မှုတွေများလာသည်ဖြစ်သည်ဘယ်တော့မှလုံလောက်ပါလိမ့်လို့အခန်းစားရဘူးလွတ်လပ်မှုအစ်စ်ဟာရိုးတယ်ရှင်းတယ်ပြင်းဖို့ကောင်းရင်ကောင်းနေလိမ့်မယ်လွတ်လပ်မှုအတုဆိုတာရင်းနှီးလောက်မရပါဘူးဒီပျော်ရှင်မှုအစ်စ်တစ်ခုရဖို့ဒီအတိတ်ပဲလေးနှမှုတစ်ခုရဖို့တစ်ချိန်ထက်တစ်ချိန်ပိုပိုပြီးပေးဆက်ရတာတွေများလာတယ်အရင်းကြီးတွေပိုဆိုင်ထုတ်ဖို့လိုလာတယ်လွတ်လပ်မှုဆိုတာကြတော့ကြာလေမျက်လေပဲအချိန်ကြာလာတာနဲ့အမျှအားစိုက်ထုတ်ရတာနည်းလာပြီးတော့ပြန်ရတာပိုများလာတယ်လွတ်လပ်မှုအတုဆိုတာလောကကိုအပေးယူမျက်လုံးတစ်ခုထဲနဲ့မြင်တဲ့အရာပါကိုသားမယ်ထင်းနဲ့အလဲလဲတွေကိုလိုက်ချာနေတာလွတ်လပ်မှုအစစ်ကြတော့လောကကိုအကျဉ်းမဲ့မျက်လုံးနဲ့ပဲမြင်နေကိုယ်ဇာနာကိုအောင်နိုင်ခြင်းတည်းကတကယ်အောင်နိုင်ခြင်းဖြစ်တယ်လို့ခံယူတယ်လွတ်လပ်မှုအခုနဲ့နေတဲ့သူတွေဟာလောကကိုသူတို့အလိုကျဖြစ်စေခြင်းနဲ့တကယ်လွတ်လပ်သူတွေကလောကကြီးစီကနေဘာကိုမှမျက်မှောင်ဆိုဘူးကိုယ်စိတ်ဘူးကပရဏဖြစ်တယ်အာယုံလွှဲတဲ့အရာတွေသူ့ရောင်လွတ်လပ်မှုတွေအစမတန်များပြားလာတဲ့အခါလွတ်လပ်မှုအစစ်ကိုတွေ့ရဖို့အခက်လာတယ်ရွေးစရာတွေများလာလေလေရွေးရတာခက်လေလေဖြစ်လာသလိုပါပဲအရာတွေကိုအာယုံဆက်ရမလဲအလိုအနစ်နာခံရမလဲ။ဘာတွေကိုဆုံးဖြတ်ထားခဲ့ရမလဲဆိုတာသိတော့ဘူး။ဒီနေ့ခေတ်ယဉ်ကျေးမှုကိုကြည့်လိုက်ရင်ဒီပြဿနာကိုမျက်ဝါးထင်ထင်မြင်နိုင်ပါလိမ့်မယ်။နှစ်ထောင်ပြည့်နှစ်မှာအာဖက်ကျောင်းထွက်နိုင်ငံရေးသိပ္ပံပညာရှင်တစ်ယောက်ဖြစ်တဲ့ရောဘတ်ပွန်နန်ကတယောက်တည်းဘောလင်းကစားခြင်း၊အမေရိကန်လူတိုင်ဝမ်၏လဲပြိုခြင်းနှင့်ညံလဲမွေးဖွားခြင်းဆိုတဲ့စာအုပ်ကိုထုတ်ဝေခဲ့ပါတယ်။အဲ့ဒီစာအုပ်ထဲမှာပွန်နန်ကပြောပါတယ်အမေရိကတခွင်ကလူတွေဟာအဖွဲ့အစည်းနဲ့ပါဝင်တွေ့လျော်ရတဲ့အရာတွေကိုသိမလို့ကြတော့ဘူးတယောက်တည်းကိုလုတ်เสียရှိတာကိုလုံနေကြတယ်တဲ့အဲကြောင့်လေစာအုပ်နာမည်ကိုတယောက်တည်းဘိုးလင်းကစားခြင်းလို့နာမည်ပေးထားတာပါဘိုးလင်းကစားတဲ့သူတွေအတန်များလာတယ်ဒါပေမဲ့ဘိုးလင်းအဖွဲ့တွေကတော့မရှိသလောက်ရှားသွားပါပြီဒီပြဿနာကအမေရိကတခုထဲမှာဖြစ်နေတာမဟုတ်ပါဘူး။ပွန်နန်ရဲ့စာအုပ်ထဲမှာဒီပြဿနာအကြောင်းကိုအကျယ်တဝင်းရှင်းပြထားပါတယ်။အပျော်ရန်ကစားတဲ့ဘိုးလင်းလိုအဖွဲ့မျိုးတွေတင်ကပါဘူး။အကြောင်းကဆရာမိဘအဖွဲ့တွေရွက်လေအသင်းတွေဖျားချောင်းဝိပုအဖွဲ့တွေရုပ်စွာဆုံးအပျော်ဖျားရိုက်တဲ့အဖွဲ့တွေပါအရင်နဲ့စာရင်ရှားပါကုန်ပါပြီ။လူဖွဲ့စီအခုလိုအစိမ့်စိမ့်မှောင်မှောင်ကွဲသွားခြင်းရဲ့နောက်ွယ်မှာအကျိုးဆက်တွေအများကြီးရှိပါတယ်။လူတွေတယောက်နဲ့တယောက်ယုံကြည်မှုညှော့လာတယ်။နိုင်ငံရေးကိုတိတ်စိတ်မဝင်စားကြတော့ဘူး။ဘေးပတ်ဝန်းကျင်ကသူတွေကိုလည်းမယုံပင်ငါဖြစ်လာတယ်။အထီးကျန်တဲ့ပြဿနာကလည်းကြီးထွားလာတယ်။အနည်းကစစ်တမ်းတစ်ခုကောက်တော့အမေရိကန်လူမျိုးများစုကအထီးကျန်တဲ့ဝေဒနာခံစားနေရတယ်လို့သိရပါတယ်။ဒါဟာတမိုင်းမှာပထမဆုံးပါပဲ။နောက်ထပ်သုတေသနတစ်ခုအရာဆိုရင်လည်းကျွန်တော်တို့ဟာအချီသွေးမြင့်တဲ့လူမှုဆက်ဆံရေးဆက်နွယ်မှုတွေကိုဆွန့်ပစ်ပြီးတော့အပြောင်ယာကြီးဆက်ဆံမှုတွေနဲ့အစားထိုးလာကြတယ်လို့သိရပါတယ်။ပုဂ္ဂိုလ်ရဲ့အဆိုအရဆိုရင်နိုင်ငံရဲ့လူမှုကွန်ရက်လူရင်းကျစီကတာဟာအာယုံလွှဲစရာတွေအင်မတန်များလာလို့ဖြစ်တယ်။အိမ်ထဲမှာပဲနေပြီးအင်တာနက်သုံး TV ကြည့်ဗီဒီယိုဂိမ်းစော့နေရင်အပြင်ထွက်ပြီးတော့တကယ်လူွယ်စီတဲ့ဝင်ရမှာကိုလက်တွန့်ကုန်ရတယ်။အချင်းကြီးကတိထက်ပိုဆိုးလာဖို့ပဲရှိတယ်လို့ပွန်နန်ကသူ့ရဲ့စာအုပ်ထဲမှာရေးခဲ့ပါတယ်။အနောက်တိုင်းသားတွေကတခြားကမ္ဘာနိုင်ငံတွေကိုကြည့်ပြီးသူတို့တွေကတော့ငါတို့လောက်
လွတ်လပ်ရှာကြဘူးလို့တနာလေရှိကြပါတယ်။အကူရီးယားကပြည်သူတွေဆိုရင်သတင်းစာတော့အခွင့်မရှိဘူး။ဝှက်ချင်တဲ့ OS ကဝှက်ခွင့်မရှိဘူး။နိုင်ငံတော်ကခွင့်မပြုတဲ့တချင်းဆိုရင်နားထောင်ခွင့်မရှိဘူးပေါ့လေ။ဒါပေမဲ့အကူရီးယားနိုင်ငံသားတွေလွတ်လပ်တာဟာရွေးစရာမရှိလို့မလွတ်လပ်တာမဟုတ်ပါဘူး။သူတို့ကနာကျင်မှုကိုရွေးချယ်ခွင့်မရှိတာပါ။အချိန်ပေးစရာအားစိတ်စရာတွေကိုလွတ်လပ်စွာရွေးခွင့်မရှိတာပါ။သူတို့မလိုချင်တဲ့သူတို့နဲ့မထိုက်တန်တဲ့လွတ်လပ်ခြင်းမျိုးကိုအတင်းဆွလွတ်ခိုင်းနေတဲ့အတွက်သူတို့ဟာမလွတ်လပ်တော့တာပါ။ကာယမှုပြင်းမဲ့နေလို့မလွတ်လပ်တာမဟုတ်ပါဘူး။နာကျင်ခြင်းကိုရွေးခွင့်မရှိလို့ဖိနှိပ်ခံတွေဖြစ်လာတာပါ။ဘာဖြစ်လို့လဲဆိုတော့အခုကနိုင်ငံတော်တော်များများဟာပြည်သူပြည်သားတွေကသူတို့ရဲ့ကာယမှုတွေကိုရွေးခွင့်ရှိကြတယ်။ဘာသာအုပ်တွေဖတ်မလဲ။ဘာဗီဒီယိုဘင်းတွေကိုစော့မလဲရွေးလို့ရပါတယ်။ဘာဝိတ်ချင်တယ်လဲစုံဖြတ်လို့ရတယ်။ခစ်တစ်အာယုံလွှဲစရာတွေကအကုန်နိုင်ပါဘူး။ဒီကိဝိယပြည့်စနစ်ဟာပုံစံတစ်မျိုးကြောင်းသွားပါပြီ။လူတွေအာယုံနောက်လာအောင်ခေါင်းတွေမူးလာအောင်အာယုံလွှဲစရာတွေဖိသိမ့်တွန့်ထည့်ပေးပါတယ်။မုတ်ကဟုတ်ကအိမယဖတ်မယသတင်းတွေနဲ့အချိန်ကုန်သွားအောင်လို့ဒီတော့ဒီလူတွေခမရညာရှိတဲ့ဆုံးဖြတ်ချက်တွေကြားဖို့မဖြစ်နိုင်တော့ဘူး။ကောင်းတဲ့မှာထူနေနေပြီပေါ့။ဘာနေရဲ့အိမ်မကြီးတကယ်ဖြစ်သွားတာပေါ့လေ။အင်တာနက်ပေါ်လာတဲ့အခါမှာကော်ပိုရေးရှင်းတွေစီးပွားရေးလုပ်ငန်းရှင်တွေအတွက်လက်နက်အသစ်တစ်ခုရလိုက်လို့ပါပဲ။လူတွေရဲ့ဆန္ဒတွေဥတောင်းတွေကိုလိုလိုကြိုးကင်လို့ရလာတယ်။ဘာနေကြောင့်ဒါတွေဖြစ်လာတာလို့အပြည့်မပြောချင်ပါဘူး။သူ့ကိုလည်းအတင်းချီချူရကြနေမယ်လေ။ဘာနေမတိုင်ခင်ကတည်းကဒီအဖြစ်ပြက်တွေကိုလိုတင်သိနေတဲ့သူတယောက်ရှိခဲ့ပါသေးတယ်။အတူရောင်လွတ်လပ်မှုရဲ့အန္တရာယ်ကိုကြုံမြင်ခဲ့တဲ့သူပေါ့။အာယုံလွှဲတရားတွေများလာတဲ့အခါလူတွေပေါ်တက်ရောက်လာမဲ့ကျိုးဆက်တွေကိုလိုသိခဲ့တဲ့သူ။တာယာမှုတွေအရန်များလာရင်လူတွေဟာကလေးဆန်လာမယ်၊တကူကောင်းဆန်လာမယ်၊ငါးဆွဲတွေများလာမယ်၊အခုရေးသမားတွေဖြစ်လာမယ်။ဒါတွေကိုကြိုပြီးတော့အောင်ကိန်းထုတ်ခဲ့တဲ့သူပါဒီလူဟာအင်မတန်ဩဇာကြီးခဲ့ပါတယ်သူရဲ့အတွေးခေါ်တွေကြောင့်လူလောကအများကြီးပြောင်းလဲသွားခဲ့တယ်စိတ်ဝိညာဉ်ဆိုတဲ့စိတ်ကူးကိုတောင်ဒီလူကပဲစပြီးတော့တည်ထွင်ခဲ့တာပါအခုလိုတကဘာလို့တောက်တလွဲတွေဖြစ်လာမှာကိုလွန်ငယ်တွေနှစ်ရာပေါင်းများစွာကတည်းကဒီလူကကြိုတိနေခဲ့တာပါခင်ဗျာ